ma mi ti sa si mi va po ti sa mi si va ti che tu mi da tu ya mo do pa ka pesa ka ra o ai si o mi ta ta ku ya ko chi pa ka ya pesa ka ra bo no da ba me atika ti ya le ja le chit te kha ma na le mu atika cha ba ye ju ta ya me ju sa ya me na le mu shi ya me chi ru wa lgbt ni no me ma sa ma mo da atika cha ro na le mu po pi nai ma da ဒီလို activity အစီအမဲရတယ်เนาะအဓိကနားလည်မှုကအရေးကြီးပါတယ်အဓိကစာနာစိတ်နဲ့ကိုကျင်းစာတရားတွေနဲ့ကိုယ့်ဘက်ကအများဆုံးနားလည်ပြီးချစ်ပေးခြင်းကခိုင်မြဲစေပါတယ်အဲ့လိုစိတ်နဲ့ပဲဖြတ်သန်းပါတယ်ပါမရယ်ကျောထောင်းနယ်လေခင်းနေပြီးတော့မမိုးလေအားပေးတဲ့အခါကျတော့ကျောထောင်းအောင်ဖေးရင်လည်းဒီဘက်တက်အောင်ချင်ဖြစ်ပါတယ်ရောက်ခဲ့လာတယ်ဟုတ်တယ်ငယ်ချင်းနေလေပါအပြူလေးပေါ့နော်အကျောင်းအိမ်တော်နဲ့အခုအပြူနဲ့ဟိုက်ကောက်နေလားချင်းနေမဟုတ်ပါဘူးဒါတရားနဲ့တရားနဲ့ဟောဘယ်လိုပြောလဲလှပတဲ့အနာကလေးတွေကိုကိုစီကိုစီရှောက်လန်းခြင်းဖြစ်ပါတယ်စလိုက်ကျော်ဟဲ့ကားလေးပေါ့နော်ချစ်တဲ့ကိုင်းများဇလန်းနေပါပဲဒါပေမဲ့ဒီကားမှာမမိုးမဟုတ်မိုးဟိကိုဘယ်လိုတရုပ်ဆောင်လဲတစ်ချက်ချင်းဘယ်လိုတရုပ်ဆောင်မလဲကိုကျော်တက်ဟောင်းဘယ်လိုကဏ္ဍကပါဝင်မလဲဆိုတာကိုကြည့်ရင်အကဲဖြတ်ရင်တက်ရောက်ခြင်းဖြစ်ပါတယ်အဓိကတော့မြန်မာနိုင်ငံမှာချစ်တဲ့ကိုင်းများတာထက်နေပြီနော်ဒါပေမဲ့လူတွေကို message ပေးခြင်းနဲ့အခါမှာစကားကောင်းလေးတွေကတမျိုးနဲ့တမျိုးမတူညီကြဘူးတချို့အခုဇလန်းတွေအိမ်တော်ဇလန်းတွေဆိုရင်ဇလန်းတွေပေါက်တယ်လေနော်အခုဒီလိုမျိုးကားမှလည်းဘသူကဘသူစနိုက်ကြုံလေဘသူကရသွားမလဲအချစ်ဆိုတာတန်ဖိုးရှိတာလားတန်ဖိုးမဲ့တာလားဆိုတာတက်ဖို့ကြာမှာပဲမြင်တွေ့ရမှာပါဆိုတိုင်းကိုစနိုက်ကြုံကနားပါရဲ့ဘာဖြစ်လို့လဲသူတို့မစွမ်းအောင်နေနော်မစွမ်းတော့သူများစားပြီးသားဟာကိုစားကြင်ထားကိုကိုကိုမွေးစားနိုင်ကြဘူးအရေးချင်းမရှိလို့ချင်ပါဘူးဆိုရအောင်ကာကိုစီရနေစနိုက်ကြပါလားရှိခဲ့ပါဒါပေမဲ့ကိုစွမ်းတော့မပါဘူးလေနော်ဘယ်လိုစွမ်းအောင်လုပ်ရလဲပြောပါဦးအလားနဲ့ထင်ရတာအဓိကတော့အချွေးလေးနဲ့ပေါ့။နောင်ကြီးဆိုတာနဲ့ရေရောမဟုတ်တော့ပါလာပြီးသားမျိုးအဲ့လိုလေးနဲ့အခုတော့ပါပါပါအချွေးကြတော့ကြည်ကတော့ချွေးတက်တဲ့ထဲမှာတော့တိတ်မပါပါဘူးဒါပေမဲ့ကိုချစ်တဲ့သူနဲ့တွေ့တဲ့အခါမှာ तू ကအကျံဘရန်နေပြောတဲ့အခါမှာမရတော့ချွေးတဲ့လေးရေအေးအေးလေးရေပြောတဲ့အခါကျတော့သူလည်းသဘောကျတယ်မမတို့ရေအဓိကမမတို့ချစ်သူတွေရှိရင်လည်းအကျံဘရန်နေမပြောပါနဲ့ပြည်ပြည်လေးလေးလေးပြောတဲ့အခါမှာလူများကကိုချစ်သွားစေတယ်ပြီးတဲ့အခါမှာတယောက်စီနဲ့ခံပြသွားစေတယ်အဲ့ဒါလေးနဲ့ထင်းရင်နဲ့ချွေးတဲ့လေးပေါက်သွားတယ်သဘောကျတယ်ချွေးပြပါဦးအဲ့ဒါကျတော့ဒီလိုလေးပေါ့နော်ချစ်တဲ့နယ်တွေ့ဘူးလားချစ်တဲ့တွေ့ဘူးလေနော်ပြောပါတော့ပုံမတရားနဲ့ဆိုရင်ဒီနေ့ဟာသူအခုတရား၄နှစ်လောက်ကြာပါလိမ့်နော်ဒါပေမဲ့ relationship ကြီးဘာလို့ပြတ်သွားလဲဆိုတဲ့အခါမှာနားလည်းမနေကြောင်းပဲတရားနဲ့ကြောင်းလည်းတော့ဟိုဝေးကွာသွားစီရအခုငမုံလေးမမုံဘူးအရင်လေးချစ်တယ်အဓိကရေးဆက်ကုန်သွားတယ်လို့ပဲသဘောထားပါတယ်ကြောက်ခံစားရလားဆဲပွဲလားကြီးကမလုံးတက်တော့အရင်ချစ်ပေးခဲ့ပြီးပြီအနာမှာတောင်းရှောင်းနေတဲ့အခါမှာကျင်နာခဲ့ပြီးပြီးမှခဲ့ပြီးလူလီသေးမရှိလေဆိုင်မမဆူမစားဘူးလားမရှိဘူးလို့မတော်ဘူးတဲ့ခကြီးတွေမရှိဘူးအဲ့ဒီခါကျတော့ခြေသူ့ကိုမလွမ်းတော့ဘူးဘာဖြစ်လို့မလွမ်းလဲအကောင်းဆုံးဖြစ်စီခဲ့ပဲပြီအရင်အကောင်းဆုံးချစ်ပေးခဲ့ပြီလွမ်းနေသူကသူပြတ်မှာပါခြေတော့မဟုတ်တော့ဘူးအင်ဂျီပီတယောက်နေနေပေါ့အဲ့လိုမျိုး80 level ဖို့ပဲအဲ့လိုမျိုးတွေဘလို့ခက်ခဲနေရှိလဲအင်ဂျီပီတွေဟာအတိတ်ကထင်ခံရတာများပါတယ်အချစ်ဆိုတာဒီလိုမျိုးမင်းမရှာနေဘူးလေတော့ကြာအစ်တေကမရှိနိုင်တော့ပါဘူးဘာဖြစ်လို့လဲဆိုတော့တကယ်ချစ်တဲ့ဆိုတော့ရှာတယ်အဲ့ဒီတဲကမှတကယ်ချစ်တယ်ဆိုရင်ရေဆက်ပါလို့ရကန်ပါလို့ရပါအဓိကကန်လေးတောင်ပါလေဒီကနားလို့ပြီးစီခြင်းနဲ့ကျင်နာပြီးစီခြင်းနဲ့မြန်မာနိုင်ငံမှာအခုတော့ပဲငြင်းတော့ပါဘူးအားလုံးလည်းနားလည်နေကြပြီ activity တွေကိုချစ်ပြီးနေကြပြီအဲ့ဒီချစ်တာလေးနဲ့ပဲဟိုအခုဂျီရိုးရက်တင်နေရတော့ဘောနော်ဂျီရိုးကိုမချစ်ဘူးကြည့်ဂျီရိုးလည်းရှိလာမှာမဟုတ်ဘူးအဓိကတော့ပိတ်သက်တရားချစ်ပြီးတာရယ်သူတို့လေးတွေကိုဟာတာလေးတွေလုပ်ပြီးနေရတာကြောင့်ကြော်ရှင်မိနေပါတယ်အဲ့လိုကျူစားစေဖို့တော့ပမာရယ်ကြောက်ကြလေတချို့တွေကတော့မရှိပါရဲ့တချို့တွေလည်းအဲ့လိုမရှိပါဘူးအဓိကကသူတို့လည်းသူတို့အလုပ်လေးနဲ့သူတို့လုပ်ပြီးလာကြတာများတယ်အဓိကကြီးတော့အန်းလာတော့မို့တရားလေးနဲ့မေတ္တာကြီးလေးမေတ္တာကြီးလေးထဲထဲမြင်းနဲ့များသွားတာပေါ့နော်အဲ့လိုမျိုးဟိုချူစားတာတော့မဟုတ်ပါဘူးအဲ့လိုမျိုးတန်ရောစီလင်းတွေနဲ့ပဲပေးဆိုင်ရင်ကျင်နိုင်နဲ့ပဲဟိုရှောက်တိုင်းကလည်းသဘောပါချူရဲလို့လည်းပြောလို့ပါတမန်လူတွေတော့ LGBT ကပို့ပြီးတော့ကျန်ကြံနေလို့ရှိရတယ်ရှိတာပေါ့မမရဲ့အတိတ်ဘဝလေးအတွေ့အကြုံတွေများရှိခဲ့လားမသိဘူးအရင်ဆက်ကတော့
တယောက်တစ်မျိုးစီဆက်လာတိကရထားရွေးလူပဲလीเนาะရထားရွေးလူပဲကိုယ်နဲ့ပါလာတဲ့သူတိကတိကဘာပါမလဲဆိုရယ်စိတ်နေပဲအတိတ်ဘဝဟာဆက်ဆက်နေရတယ်လို့မကြည်နိုင်ဘူးကြည်လဲကြည်ချင်နေပါဘူးအဲ့ဒါပေမဲ့ကုတူလေးပေါ့ကုတူတော့ရတယ်အဲ့ကုတူလေးနဲ့ပဲအခုတောက်ပြန်လိုက်ရပါဘူးဘာမှမရဘူးခါကိုယ်စောင်းလာရလေနဲ့ပါပါဟာရှိတာမမရဲ့ကုသိုလ်လေးပါပဲပါရာရရှိတယ်အဓိကအမှုနောက်ပိုင်းဟာမိဘကိုပေးခြင်းဟာကိုယ့်အတွက်ကံကောင်းစေတယ်လက်ရွယ်စေတယ်စီးပွားသက်စေဒါကြောင့်မိဘကိုပဲအခုနောက်ပိုင်းဟိုပေးပြင်းနေပါတယ်တော်ပေးပါတယ်အရင်ကလည်းပေးပါတယ်ချစ်သူဆိုတာလည်းဒါယောက်ျားလေးဆိုတာလည်းပေးရမှာပဲလीเนาะသူတို့လည်းလူသားရှိမှာပေါ့အဲ့ဒီစိတ်ကလေးနဲ့ပတ်သက်တဲ့ဟာတော့ပါရာတော့နည်းနည်းတော့ရှိတာပဲမပြောလို့တော့ပါပြန်မမရတာ